Also, Mutter da doch die Nette, die Mutter sei auch. ဟုတ်ပြီနော်အဲ့ဆိုရင်ခါခွေးကိုတွေ့ဆရာလေးတို့ကိုရင်လေးတို့ရှင်ဖျားတို့လေ့ကျင့်ရမှာဒီခါခွေးကိုတွေ့ပါဝဲလို့တည်ရမလားပါဝဲပါပါဝဲလို့တည်ရမယ်ခါကြီးကိုတွေ့ရင်ပါဝဲပါငါ့ကိုတွေ့ရင်ပါဝဲပါပါဝဲလို့တည်ရမယ်စကားခွေးကိုတွေ့ရင်ပါဝဲပါပါစဝဲကလည်းအဲ့လိုတည်နေအောင်
ုံးကြီးကိုတိညောင်လေ့ကျင့်ထားမှာနော်။မှန်ပါဟုတ်ပြီ။ခါခွေးရဲ့အချိန်မှာဘာအခါရှိလဲ။ခါခွေးပါ။ကန်းငယ်ရဲ့အချိန်မှာခါခွေးပါ။ကလုံးကြီးကိုလည်းအလိုရနေရမှာနော်။ကာကြီးကလည်းအစင်သားရယုံနေမရဘူး။စားလိမ်ရဲ့အထက်မှာဘာအခါရှိလဲ။ခါခွေးပါ။ခါခွေးအဲ့လိုလေ့ကျင့်ထားမှာနော်။စားခွေးရဲ့အထက်မှာဘာအခါရှိလဲ။ခါခွေးပါ။ကန်းငယ်အလိုလေးတွေကျွမ်းရင်ဒါအခရာကောတန်လားညံဆိုတာခဏလေးပဲเนาะတရာညံရင့်တန်သွားတယ်ဆိုတာအခရာကောတန်လားညံရသွားတယ်လို့ပြောတယ်เนาะအဲ့ဆိုရင်ကိုယ်အခရာတွေရဲ့ခြေထိုးမိုးညော်ဇောက်ထိုးအပေါက်လုံးကိုရနိုင်ဖို့ဘာလုပ်လဲလို့တယ်ဘာဖြစ်လို့လဲဆိုတော့အခရာတွေပြောင်းလဲသွားတာလေအခရာတွေဘာလုပ်သွားလဲပြောင်းလဲသွားတဲ့အခရာတွေကိုတီးဖို့အတွက်ကိုယ်ကကာကြီးခါဝေရောအပေါ်အောက်ကောရှေ့ရောနောက်ကောပြောင်းညံဘာလုပ်နိုင်ဖို့လို့လဲတီးနိုင်ဖို့ရနိုင်ဖို့လို့တယ်ဟုတ်ပြီเนาะအဲ့လာမှာလေဟိုရုပ်တွက်တဲ့အခါပုံပင်ကြီးတုတ်ဆင်နေမရချင်းလေဒီကကြီးခါဝင်လေးစောက်ထုတ်ပြရတယ်ဥပ္ပေပြောရတယ်တန်းတိမှာနော်ဘာမအဲ့တော့အဲ့လားလေးဘာလုပ်ထားမလဲနေချင်းနေချင်းနေချင်းထားမှာနော်အပြီးတော့နောက်ဆုံးမှာရှိတဲ့အားလုံးရှိတဲ့ငါညာငါနာမနောက်တော့ဝဲရဲ့အဆုံးကြီးလို့ခေါ်တယ်ဘာရဲ့အဆုံးကြီးဝဲရဲ့အဆုံးကြီးပါအဆုံးကြီးအဲ့လားပါဠိလိုပြောရဲဝဲကန်တာလေပါဠိလိုပြောရပါလေဝကန္တာဝကန္တာအဲ့တော့ဝကအန္တာပါလေဝကအန္တာအန္တာဆိုတာကအဆုံးဝကဝက်အဲဝက်ရဲ့အဆုံးကြီးနေဝကန္တာလို့ပြောလိုက်တာနဲ့ဘာတွေကိုသိရမှာလဲနာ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 ဘာနှလုံးပဲလေနာနာနာဟုတ်ပြီအောက်မှာရပ်ပလေရာဂလာဝတာဟာဝကြီးအလုံးလာဟုတ်လားနာပါလေအဲ့ကောင်ကကြတော့ဘဝမဟုတ်တော့မမဟုတ်တော့လေမမဟုတ်ပါဘူးတခုခုကိုညင်းကျင်ရင်တခုခုကိုမလို့ရှိရင်ညင်းကျင်အရှိမအင်္ဂလိပ်စာဆိုနှိုးတို့အန်လို့ထည့်တယ်မလားအဲ့လိုလိုပဲဒီမှာလဲအလေးထည့်လိုက်တယ်ဘာလေးထည့်လိုက်လဲအပါဝက်ဆိုတော့ကတော့ဝက်ကြီးလို့ပြောတာအရှိကအထည့်လိုက်တော့ဘာမဟုတ်တော့လဲဝက်မဟုတ်တော့လို့ပြောတာအဲ့တော့ဝက်မဟုတ်တော့ဘီဘာမဟုတ်တော့ဘီဝက်မဟုတ်တော့ဘီလို့ပြောတာနော်အဲ့ဆိုတော့အဝက်ဘီတွေကိုဝက်မဟုတ်တဲ့ဘီတွေလို့ခေါ်တယ်နော်အဲ့တော့အဝက်ကြီးတွေကဘယ်နှလုံးရှိလဲ9လုံး9လုံး9လုံးနောက်3လုံးကျန်နေတယ်ဟာလာကြီးအမ်တိတိတင်နော်အဲ့ဒီမှာအမ်ဆိုတာဒီဘာပြောရလဲဝက်ကြီးပါဘယ်လိုပြောရမြန်မာလိုဆိုရင်တိတိတင်ပါတိတိတင်ဟုတ်ပြီနော်နေကဲလို့လေဟုတ်ပါဘူးဟုတ်တယ်အဲ့တော့တိတိတင်ခုနကဝိဘတ်ထဲမှာဘာဝိဘတ်ပါအာဝိဘတ်အာဝိဘတ်ပါခေါ့အံဝိဘတ်ဆိုတော့ဘာပြောရလဲတိတိတင်တိတိတင်ကိုပြောတာအားကြောင့်အံဝိဘတ်ကိုရုပ်စီရင်ပါလိမ့်မယ်လို့လားလေတိတိတင်ဒီဘက်ထဲကငါကနဲ့အာဆိုတာပါဘူးမပါဘူးဖတ်လို့မရလို့အာလေးရထည့်ထားတာเนาะအားကြောင့်အံဝိဘတ်ဆိုတာတိတိတင်ဝိဘတ်ကိုခေါ်တာအံဝိဘတ်ဆိုတာဘာပြောလဲတိတိတင်ကိုခေါ်တာအားဆိုရမှာเนาะဒါဆိုရင်ဒါကာကြီးခါခွေရနေဟာပါဠိမှာကကာကြီးရနေအန်ထိခေါ်တယ်ပါဠိမှာပါလဲကာကြီးရနေအန်မြန်မာစာတော့ကာကြီးရနေအာဟုတ်ပြီနော်အဲဒါရဘီတွေပေါ့ဘီဘာလို့ခေါ်လဲဘီဘယ်နှလုံးရှိလဲ33ပါ33နဲ့33ပါဘီဘယ်နှလုံးလဲ33ပါအဆောလို့ရှိရင်ဆရာလေးတို့ကိုရင်တို့တာဝန်ကကာကြီးခါဝဲကိုရှေ့နောက်ပါလောက်ထားမယ်။နေချင်းထားပေးရအောင်။နောက်ဒါရီကတိပြီလားဆိုတော့ထပ်ပြီးတော့နေချင်းလိုက်ရအောင်။ဟုတ်ပြီအဲ့ဒါဘီးတွေတိပြီ။ဝက်ဘီးတွေတိပြီနော်။ဘီးပါလေအခုရေးပြတယ်လို့မျိုး။ဘီးကိုရေးလို့ရှိရင်အတက်ကလေးနဲ့ရေးရတယ်။ဘီးကိုရေးပါလေးနဲ့ရေးရတယ်။အတက်ကလေးပါ။အပေါ်မှာပါလေးပါလေ။အဲ့လိုအတက်လေးပါရင်ဘီးလို့ခေါ်တယ်။ဘီးရဲ့တင်္ကေတအပေါ်မှာပါလေးပါရင်အတက်ပါအတက်လေးပါရင်ဘီးခုနကရေးပြလိုက်တဲ့ကတို့ခတို့အဲ့ဒါဘီးတစ်လုံးနဲ့မဟုတ်တော့သူ့မှာတရပါတယ်ဘာပါလဲတရပါတယ်ဘီးနဲ့တရပေါင်းထားရင်အတက်ကိုတွေ့ရမှာမဟုတ်ဘူးဘီးနဲ့တရပေါင်းထားရင်ဘာတွေ့ရမှာမဟုတ်ဘူးအတက်ကိုတွေ့ရမှာမဟုတ်အတက်ကလေးပါနိုင်ဘာမပါတော့ဘူးဘီးတရပါတယ်ပါဠိစာပေကဘီးနဲ့တရတွေပေါင်းထားတာပါဠိစာပေကဘာနဲ့ပါပေါင်းထားတာလဲတရပါတယ်ပေါင်းလာတာအဲ့ဘီးနဲ့တရတွေကိုအရင်ခွဲတတ်အောင်လုပ်ရမယ်ကို့နားထဲမှာကြားလိုက်တာနဲ့ယက်တာနုဘဝါတော့အဲ့အဲ့စကလုံးကြရက်ရအဲ့ရမှာဘာနဲ့ပါပါတယ်ဆိုတာပုံနောက်ထဲကနေခွဲတတ်အောင်လေ့ကျင့်ထားရမှာနော်အခါတည်းတိနေအောင်လုပ်ရမှာနော်ဟုတ်ပြီအဲ့ဆိုတဲ့ကကျတော့တရဘာတွေလည်းပြောဖို့လိုတာပေါ့တရဘယ်နှလုံးလဲရှစ်လုံးပါ
နှလုံးလဲရှင်းလုံးပါ